အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါ Gareth Southgate ရဲ့ England အသင်းကတော့အောက်စု၃ပွဲကစားခဲ့ပြီးမှ၂ပွဲတည်းရေ၁ပွဲနိုင်တဲ့အဆုံးသတ်သွားတယ်ဆိုတော့ England ရဲ့ performance ကိုကြည့်တဲ့အခါမှာ England ဟာတော်တော်ကိုစိတ်ပြည့်စရာခြေစွမ်းပေါ့လေ Hurricane ကတော့ဒါသူတို့ All Black ကခရူဝင်တာဖြစ်တဲ့ Tournament ပြိုင်ပွဲဆိုတာကခြေစွမ်းထက်စာရင်နောက်ဆင့်တက်ပြီးတော့ရလက်ကောင်းမှုကိုအဓိကဦးတည်တယ်ပြောခဲ့လို့ဆောက်ကိတ်ကလည်းသူတို့လိုချင်တဲ့ရမှတ်မျိုးရပြီးတော့နောက်ဆင့်တက်နိုင်ခဲ့တယ်ပေါ့လေအင်္ဂလာကကံကောင်းတာကခရူဒရိုးမှာတော်တော်လေးကံကောင်းတာကဒီဘက်ချမ်းမှာကျသွားဆိုတော့သူက2018တုန်းကပုံစံမျိုးပေါ့လေကျွန်တော်မမရရ2018တုန်းကဟိုဘက်ကဘယ်လ်ဂျီယမ်တို့ပြင်သစ်တို့ဒါအာဂျင်တီးနာတို့အဲ့ဘက်တစ်ချမ်းလည်းပါတဲ့အချမ်းနဲ့ဒီဘက်ချမ်းကအင်္ဂလာကတော်တော်ချောင်းတာဆွီဒင်တို့ယူကရိန်းတို့အင်္ဂလာတို့ပါတဲ့ဘက်အချမ်းမှာတော့ကျတယ်အဲ့ဒီချိန်မှာအခုလက်ရှိမှာအင်္ဂလန်ကအခုလဲဒီပိုင်းပဲဒီဘွဲပတိုင်ငယ်မှာပြင်သစ်ကမထင်မှတ်ပဲနဲ့ပိုလန်ကိုတီးကြတယ်နယ်သာလန်ကရှုံးပါရှုံးသွားတဲ့အတွက်ကြောင့်ဘာဖြစ်သွားလဲဆိုတော့ဩစတြေးလျကဒီဘက်ကိုရောက်လာတဲ့အချိန်မှာအင်္ဂလန်ကအခုဒီဘွဲမှာတည်ရပဲဖြစ်ဖြစ်အနိုင်ရလက်ဖြစ်ဩစုပထမရရင်စပိန်ရဲ့ဂျာမနီရဲ့ပေါ်ချူဂီရဲ့ပြင်သစ်ရဲ့၄သင်းကိုရှောင်းနိုင်တယ်ဒါ favorite ဖြစ်တဲ့အသင်းတွေပေါ့လေဘွဲပတိုင်ငယ် joint favorite ကတော့ဒါအင်္ဂလန်နဲ့ပြင်သစ်ဒါပေမဲ့အခုလက်ရှိကစားပြီးတဲ့အချိန်မှာအခုလောလောဆယ်မှာပြင်သစ်ရောအင်္ဂလန်ရောအထူးဖြင့်အင်္ဂလန်ပေါ့လေအင်္ဂလန်ရဲ့ခြေစွမ်းကတော်တော်ကိုမေးခွန်းထုတ်စရာဖြစ်ပြီးတော့ဘူးဆွဲနိုင်ပါမလားလို့တန်ပြရတယ်ဖြစ်လာတယ်ဘူကီတေကတော့အစောဆုံးကပေးထားတဲ့ all time ပဲအင်္ဂလန်ကိုလေးလေးတလေးနဲ့ထိတ်ဆုံးမှာပေးထားစေဖြစ်တဲ့စပိန်ကဒုတိယနေရာတက်လာပြီးတော့ပြင်သစ်ကဂျာမနီရဲ့ပေါ်တူဂယ်ရဲ့အစင်လိုက်အစောပိုင်းတော့ပေါ်တူဂယ်ကတော်တော်လေးတောင့်နေတဲ့ချိန်မှာပါတယ်ဒါပေမဲ့လည်းမထစ်မှတ်ပဲနဲ့သူ့ဘက်ချမ်းမှာပြင်သစ်ရောဂျာမနီရောစပိန်ရောအကုန်ပါလာတဲ့အတွက်ကြောင့်အင်္ဂလန်ကတော့ဘောလုံးပွဲသွားရလမ်းကြောင်းကဘာဖြစ်ဖြစ်မစိုးလို့ပြောတော့ဘောလေသူက match number 3ဖြစ်တယ်ဆိုတော့အခုရှောင်းထွက်အဆင့်ကိုတက်ထားတဲ့အသင်းတွေရဲ့အခုလောလောဆယ် so far ရဆိုရင်အင်္ဂလန်ရဲ့ performance ကိုကြည့်လို့ရှိရင်ပထမပွဲကျွန်တော်တို့ဆာဗီယာနဲ့ကစားခဲ့တဲ့ပွဲဘာ view ဟာမှမရှိဘူးပထမပိုင်းအစောပိုင်းလေး75မိနစ်မှာအင်္ဂလန်ဟာတကယ်ကိုစောက်ကိတ်အသင်းကဒီချိန်တော့ယူရိုမှာချန်ပီယံဖြစ်နိုင်မယ်လို့ပြောလျက်တဲ့ဒီခြေစွမ်းပြခဲ့တာဒါပေမဲ့အဲ့နောက်ပိုင်းကလေးကစာပြားကိုသူတို့စောစီတကူသွင်းတယ်အဲ့ကိုသွင်းပြီးကလေးကတပွဲလုံးတိုက်တာနဲ့ဘာမမေရရကစားခွက်မှမရှိလို့ကစားမားတွေရဲ့ကိုယ့်နေရာမှာကိုကောင်းကောင်းအံ့ဩရမကစားနိုင်ကြဘူးစောက်ကိတ်ရဲ့ပွဲဒီမှာ field footer ဆိုပထမနှစ်ပွဲမှာတော်တော်လေး struggle ဖြစ်တယ်ဒါပေမဲ့နောက်ဆုံးကစားခဲ့တဲ့ပွဲမှာသူတော်တော်လေးပြန်ကောင်းတယ်သူဖြစ်အင်္ဂလန်ရဲ့ better player လို့တော့ပြောလို့ရတယ်ဒါပေမဲ့အင်္ဂလန်အသင်းကဆာဗီယာပွဲမှာပွဲပြီးကန်ဒီမိနစ်တွေမှာလေတောက်လျှောက်ပရက်ရှာနဲ့ကစားရပြီးတော့ရုန်းကန်ရတယ်ဒါပေမဲ့ကျူပါလင်ကန်ရဲ့တလုံးနဲ့သောကိုကအင်္ဂလန်ကိုသုံးမှတ်ရတယ်အဲ့သုံးမှတ်ကလည်းအခုဒီလိုနောက်ဆင့်တက်ဖို့ဖြစ်လာတယ်ဒုတိယပွဲကစားတဲ့ဒန်မတ်ပွဲမှာတော့ဘာမှကိုပြူဟာမရှိဘူးထုံးစံတိုင်းအင်္ဂလန်ဟာဥဆောင်တယ်ဒန်မတ်ကခြေပါဝန်ပြန်သွင်းတဲ့အဆုံးသတ်မှာသိဒီပွဲကတော့ပထမပွဲထက်ဆိုင်နည်းနည်းလေးတော့ပိုကောင်းလာပြီမင်းအင်္ဂလန်ကိုမျောလင့်ထားတဲ့quality နဲ့အရန်กว่าနေတယ်နောက်ဆုံးပွဲ Slovenia နဲ့ပွဲကအောက်စုမှာအားအနေဆုံးအသင်းဒီအသင်းကိုအင်္ဂလန်ဟာဘာမှထူးထူးခြားခြားဖြိုးဖောက်နိုင်ခြင်းမရှိဒီအောက်စုကအမှန်တမ်းပြောရင်တကယ်ကို boring အောက်စုနဲ့ Euro ပြိုင်ပွဲဝင်တဲ့အောက်စုတွေမှာအမတန်စိတ်ပျက်စရာနဲ့ပေးသက်တွေကိုစိတ်ဒုက္ခပေးဆုံးအောက်စုပဲအောက်စုတွေမှာစုစုပေါင်း twin goal ဆိုလို့ခုနှစ် goal ပဲရှိဘောလုံးပွဲ6ပွဲကလည်းစုစုပေါင်း twin goal ခုနှစ် goal တော်တော်စုစုဝါပွဲပထမပွဲမှာ Slovenia က Denmark နဲ့တကူးစီတေးကြတယ်အင်္ဂလန်ကဆာဗီယာကိုနိုင်ဒုတိယပွဲမှာဆိုဗီယာနဲ့ဆာဗီယာတကူးစီတည်ကြတယ်ဒန်မတ်နဲ့အင်္ဂလန်နဲ့ပွဲနိုင်ဆိုအရှုံးနိုင်အဖြေပေါ်တာကအင်္ဂလန်နဲ့ဆာဗီယာတပွဲပဲအဖြေပေါ်ကျန်တာကိုတည်ရည်ကြီးပဲဒီအောက်စုဟာ6ပွဲကန်တာမှာ9ဂိုးပဲသွင်းတယ်ဒါဟာတော်တော်ကိုစူးစူးဝါအဲ့ထက်မှာရီဘန်စားလို့ပြောတယ်အဆောက်ကရဲ့အင်္ဂလန်ခုနောက်ဆုံးဆိုဗီယာနဲ့ပွဲကိုကြည့်လိုက်အင်္ဂလန်ကဘာမှ chance create လည်းမလုပ်နိုင်ကျွန်တော်ပြောလို့ပေါ့လေဘယ်တောင်မှမကစားတဲ့ folder တော်တော်လေးကောင်းလာတယ်ချူပါလင်ကအစွန်တစ်ချက်ချက်ပြန်ထွက်တယ်ခိုးဖားမောက်ဝင်တဲ့အချိန်မှာတော်တော်လေးကောင်းတယ်သူလုပ်ပြတဲ့အချိန်တွေတော်တော်လေးကောင်းတယ်သူရှိကနေ promising attack တွေကိုအများကြီးတွေ့ရတယ်ဂါလာကာအလုံးမဖြစ်ဘူး track နေရာမှာ track ညာတောင်မှဝင်တဲ့အချိန်မှာမစိုးပြန်ဖြစ်တယ်ဆိုတော့အင်္ဂလန်ကအခုလောလောဆယ်မှာအခုလက်ရှိရှိကတော်တော်ဆူဆူပါပဲဂျွန်စတောပါဝင်ပေါ်လေကစားမတွေကတော့သူတို့အောက်စုပထမရဖို့နဲ့ပေးသက်တွေစိတ်ပြတ်တာမှန်ပေမဲ့ထော်နမန့်ပြိုင်ပွဲဖြစ်တဲ့ကြောင့် step by step အဓိကကရလက်ကောင်းမှုပဲဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ဒီ tournament ပြိုင်ပွဲတွေမှာရလက်မကောင်းလိမ့်ပဲလိမ့်ပဲနဲ့ champion ဖြစ်တဲ့သင်ရှားတယ်ဗျာတကယ်ကို bright ဖြစ်ပြီးအကောင်းဆုံးဆွတ်ဆောင်တဲ့အသင်းတွေပဲဥပမာကျွန်တော် Euro တွေကိုပဲပြောမှာဗျာ2008 Euro မှာ champion ဖြစ်တဲ့ Spain အရင်မကောင်းဆိုပေမဲ့မဆိုးဗျာဒါတော့အင်္ဂလန်လိုဆိုးဆိုးပါမှဖြစ်ဘူး2012 Spain World Champion Euro Champion နေနဲ့ champion ကာဝင်နိုင်တဲ့ favorite အသင်းတွေမှာပါတယ်တခါ2016ကတော့နည်းနည်းချွင်းချက်ပေါ်တူဂီကအဲ့လိုပဲအုပ်စု3ဘွဲ့ဆက်တည်ချပြီးတော့မှသူလဲပုကာတီကနဲ့တက်လာခဲ့ပြီးတော့မှ champion ဖြစ်သွားတယ်ဒါပေမဲ့2020မှာအီတလီဟာပွဲအဆအဆုံးတစ်လျှောက်လုံးမှခြေစွမ်းပြတယ်ဆိုတော့ယူရိုပြိုင်ပွဲတစ်လျှောက်လုံးကိုကြည့်လို့ရှိရင်
အရန် slow start ဖြစ်တဲ့အင်္ဂလန်ရဲ့လက်ရှိအနေထားမှာ champion ဖြစ်ဖို့အရန်ခတ်တယ်။အရင်တော့အင်္ဂလိပ်မီဒီယာတွေကတိတ်မြောက်တာလေကျွန်တော်တို့အသင်က we expected to win ဆိုပြီးတော့ပြောတဲ့အထီးဖြစ်မယ်။အခုအင်္ဂလိပ်မီဒီယာတွေကပြန်ပြောတယ်။လက်ရှိ DJ ကရင်ငါတို့အသင်ဟာ champion ဖြစ်စရာအကြောင်းမရှိဘူးလေ။ဘာလို့လဲဆိုတော့အခုလောလောဆယ်မှာအကောင်းဆုံးအသင်က Spain ပဲ။အကောင်းဆုံး player က Spain ကစားထားတယ်။ Germany ရှိတယ်။ပြင်သစ်လည်းတော့သူတို့အလုပ်ဖြစ်အောင်မှာ Portugal လည်းကောင်းတယ်။ဒီ၄သင်းကအင်္ဂလန်ထက်ပိုကောင်းတဲ့အသင်တွေ။ဒါရောမတော့အင်္ဂလန်ကသူ့ဘက်အချမ်းမှာတခြားအသင်းတွေချက်အောင်မယ်ဆိုတော့ပြောချင်တာကလက်ရှိအနေထားရဲ့အင်္ဂလန်ဟာစောက်ကိလက်ထက်မှာချန်ပီယံဖြစ်ဖို့မလွယ်ဘူးအခုချိန်ထိကိုကစားကွက်မမေရရမရှိသေးတဲ့ဖြစ်တပွဲနှစ်ပွဲတပွဲနှစ်ပွဲတပွဲနှစ်ပွဲပြဿနာဖြစ်ပွဲတိုင်းဒီပါကဒီတိုင်းပဲဆိုတော့ပိဿတ်တွေကโอเคစိတ်ဒုက္ခဘေးဆုံးအုပ်စုမှာစိတ်ဒုက္ခဘေးဆုံးအသင်းကအင်္ဂလန်ဒါပါတော့ဒက်မတ်လိုအသင်းမျိုးကဒီစစ်ကိုတက်လာတာမှမဲ့ဒက်မတ်ရဲ့ expectation ကအဲ့လောက်မမြင့်ဘူးဗျာဆိုတော့သူ့ပိဿတ်က AAC ပဲဒါကဆိုဗီနီးယားပဲဖြစ်ဖြစ်ဆာဗီယာပဲဖြစ်ဖြစ်ဒါပေမဲ့အင်္ဂလန်ပြည်သက်တွေကပွဲမတိုင်ကြတော့ငါတို့ချန်ပီယံဖြစ်ရမယ်မီဒီယာတွေကငါတို့ချန်ပီယံဖြစ်မယ်ငါတို့အကောင်းဆုံးအသင်းငါတို့ရှီမှာ talented player အများဆုံးငါတို့ဒီချိန်မှာချန်ပီယံမဖြစ်ဘယ်တော့မှဖြစ်မှာမဟုတ်ပြောထားတယ်ဆိုတော့ပြည်သက်တွေကို expectation အများကြီးရှိတယ်အသင်းအဆိုးဝါးဆုံးခြေစားနဲ့နောက်ောက်ကြီးတက်လာတဲ့မှာဘာဆွဲဆောင်မှုမှမရှိဘူးအောက်စုတော့ပွဲမှာနှစ်ဂိုးပဲသွင်းတယ်တဂိုးပြန်ပေးရတယ်6ပွဲကန်တာမှာပြန်ပွဲဝင်ဒီ6ပွဲကန်တယ်စုစုပေါင်း9ပွဲပဲတင်တယ်ဒီအုပ်စုကတကယ့်ကိုဖူးဝအုပ်စုဖြစ်တယ်တိုက်ဆိုင်သွားတယ်ပဲ3သင်းတော့တက်လာတော့လေအင်္ဂလန်ရဲ့ဒက်မတ်ရဲ့ဆလိုဗီးနီးယားရဲ့ဆိုတော့ question ကဆောက်ကိတ်ရဲ့အင်္ဂလန်အသင်းယူရိုမှာဘယ်အဆင့်ထိရောက်မယ်ဘယ်တော့အများဆုံးပြောလို့ရတယ်ဘယ်လိုမြင်ကြလဲကိုမမဝင်ရောက်မှတ်ချက်ပြချပါအားလုံးကြည့်ကြပါလေ